KWF 医院泡မယ်ကွာနော်ကျွန်တော်ကတော့ချောင်း KWF နဲ့ကုရှင် KWF ကိုလိုချင်တာခုနကရလို့ပါတခြားကျွန်တော်မလိုချင်ကျွန်တော်ချောင်းနဲ့ကုရှင်အတွက်泡မယ်ဆိုတော့ကျွန်တော်တို့6နဲ့ကူရှင်နှစ်ကောင်လုံးရဖို့အတွက်ဆိုရင်ဒိုင်းမဘလောက်ကုန်မလဲဆိုတော့ကျွန်တော်တို့ချက်ရှိုးမယ်နော်ဒါတော့မှဒါကက်တွေပါပြန်ပေါက်တယ်ပါညာဆိုတော့အဲ့ဒီကက်တွေပါပေါက်တဲ့အတိုင်းပဲကျွန်တော်ပြန်တွက်ထားရတယ်မွန်တန်အကြည့်မကောင်းဘူးနော်ဒီလောက်ထိဒိုင်မှုအများကြီးနဲ့သူ့ရှိမှာအားပေးရတော့မှာပဲKWF ကိုလဲလဲနဲ့မတန်ခါ90ရှိပြီဆိုတော့တိတ်တော့ဆင်ပြေမနေဘူးပေါ့နော်ခါ60မှာရမလားချက်ကြည့်မယ်ဟုတ်ပြီဗျာခါ60မှာတော့ဘင်ကိုတန်းသွားတယ်ပြီးတော့ကျွန်တော်ချောင်း KWF လည်းရလိုက်တယ်ဒီလိုမျိုးကိုလိုချင်တာပြီးတယ်ခါ60ပဲလဲရ80ပဲလဲရဒါပေမဲ့လိုချင်တာလေးပြီးတယ်ဆိုရင်တော့အဆင်ပြေရဗျာအခုကျွန်တော်တို့ကအချောင်ရသွားပြီဆိုတော့ကျွန်တော်တို့ရဲ့နောက်တားကဘာဖြစ်မလဲဆိုကုရှင်ရတားကကုရှင်တကောင်ရရင်ရပြီဒါမဲ့လည်းထုံးနေတာနဲ့ကိုလိုချင်တဲ့ကောင်ဆိုလို့ရှိရင်မွန်တန်ကပြီးတာများတယ်ပေါ့နော်ဒါအများဆုံးပြီးတကောင်ဟောဒါကင်ကောင်းလို့ရဟုတ် တဲ့လာပါပြီမူတူဒီခါတော့ခါ40နဲ့ပြင်းဖို့တန်းသွားမယ်ပြီးတဲ့ကောင်ကြီးရှိုးရအော်ရိုင်းမကိုင်းဘူးလေဆိုအော်ရိုင်းလို့လည်းမလို့ချင်ဘူးဒါတဲ့အဲ့လိုရရင်အဲ့လိုက်ချင်တယ်And serve me. For honor. ဒီတခါတော့ငါအခါ90နဲ့ပြင်ကိုတန်းသွားရဒါမဲ့မလိုချင်တဲ့ကောင်ရွယ်ထက်ပြီးရတာဘာလဲကနာပြီးယာကြီးတန်းဘလို့လဲကျွန်တော်လိုချင်နေတဲ့ကောင်ခူးရှင်းဆိုတော့ကြိုးပဲတိရငါဘလို့မျိုးလဲတော့မပြောတော့တခါတခါလက်ရရင်လည်းခါ90 4တိတ်တော့မပြောတော့အခုကျွန်တော်မှမရှိတဲ့နှစ်ကောင်ကဒိုင်ရောနဲ့ခူးရှင်းဆိုတော့ပြောလို့မရဘူးဗျာမွန်တန်ကြီးကပြည့်မှာဒိုင်ရောကြီးဖြတ်ပေးရင်လည်းပြီးရင်ပေးလိုက်မှာဗျာကြည့်မှာဒါခူးရှင်းပေးလိုက်ရင်ပြီးသွားပြီခူးရှင်းပေးလိုက်ကျွန်တော်နားပြီထမ်ဖောက်တော့ရပြီကျေးဇူးရမ်းတင်တယ်ပြောလိုက်မယ်ဒီမှာဆိုရင်လည်း my bro လို့ပဲကြည့်ရတယ်ကျွန်တော် diamond တစ်လောက်3ဝင်ဖောက်တာကြာတခါ3တာလေးနဲ့ပေါက်တာလို့တခါမှမရှိကျွန်တော် diamond 3တာအခု4တောင်းလောက်ဖြည့်တော့မယ်ဒီဝက်ကိုကျွန်တော်9ကမြောက်မှပြီးတဲ့နဲ့ပြီးတော့လေဒိုင်ရိုကြီးဗျာဒီလုံးဝစဉ်းစားလို့မရတဲ့ပါစုံမကိုစဉ်းစားလို့မရတော့ဗျာဂူရှင်မဲလို့ရင်ပါလေဆိုတော့လုံးဝဒိုင်ရိုကြီးဖြစ်ပြီးထားပလိုက်စားတယ်ကဲဒါဆိုရင်တော့ကျွန်တော်ကမရှိရကောင်ကူးရှင်းတစ်ကောင်ပဲကြံတော့လို့ညာဒါပေမဲ့ကူးရှင်းတစ်ကောင်ကိုကျွန်တော်ကိုဘင်ကိုတန်းကိုဘယ်နှခါပေးလဲမလဲဆိုတာဒါထက်ကြည့်ရမယ်ဗောနော်လုံးဝကျွန်တော်လွင်နေမပြီးတယ်လေကူရှင်နောက်ဆုံးရမဲကောင်တကောင်တည်းကြတော့ခါ60ဖောက်ရတယ်ဆိုတော့
တိုးတယ်ကျွန်တော်ဖောက်ရတာအခါ250တောင်ဗျာဒိုင်းမွန်4225လုံးကုန်သွားတယ်ဗျာဒီဒိုးချင်တာ6နဲ့ကူရှင်2ကောင်နဲ့အကုန်လုံးရသွားတယ်လို့ဒရာသားတွေဒီဝီ join ချင်တာပဲဖြစ်ဖြစ်ဒိုင်းမွန်ဝေးချင်တာပဲဖြစ်ဖြစ်ကျွန်တော်ဒီမှာပြထားတဲ့ channel လေးမှာလာရောက်ဝယ်ယူနိုင်ပါတယ်ဗျာ